sen ma thu cha cha kaung le cha cha le nya yi shi ye phone le tin na nya ywe sa a cha le a jo chin na yi sa tha le mo san pwen ne hao bya au dan san pwen yan san shi ye bo san kaung ne okay ဟုတ်တယ်မဆန်းကလည်းဟိုလာနဲ့အရင်တုန်းကပေါ့နော်အဲ့လိုမျိုးတော်တော်များများရုပ်ချင်းတူတယ်လို့ပြောကြတယ်ဘလားမွန်လူမျိုးတွေဆိုတော့ရုပ်ချင်းတူတယ်လို့ပြောကြတယ်ပြောကို့အမျိုးချင်းချင်းပဲဆိုတော့လေအရင်ကလည်းမဆန်းဟိုဟိုလာမွန်ထမင်းနေရောင်းနေဆိုတော့မဆန်းပကံသွားတယ်ဆိုတော့ဟိုဆရာပေါ့နော်ဥဆောင်ရန်ကုန်မှာဝင်ယူခြင်းနဲ့ဆိုတော့ဟိုလာတစ်ခါကူညီပေးဘူးတယ်ဟိုလာဝတ်တဲ့ဟာပေါ့နော်ဟိုလာရဲ့ဥဆောင်ပေါ့ဟိုလာမိုးရသေးချုပ်ထားတာဝတ်ဖို့ကြောင်ကြဖို့လောက်ထားတဲ့ဟာအစ်စ်ပေါ့နော်အမဆန်းကိုကူညီပေးပြီးတော့ပေးလိုက်တယ်ပေါ့အမဆန်းပကံရောက်တော့တက်ပုံရိုက်တယ်ဟိုလာကိုပြန်ပြီးတော့ပုံပို့ပေးတယ်အဲ့တော့မဆန်းပုံနဲ့လဲဟိုလာထမိန်တွေအများကြီးရောင်းရတာပေါ့နော်ဆိုတော့အမဆန်းလည်းအခုဒီမော်လမြိုင်ရောက်တော့ဟိုလာကိုတူတူတဲတာလဲတထထဲပဲဟိုတဟုတ်တဲ့တူတူပဲဆိုတော့လေအညစာလိုက်ကြွေးခြင်းနဲ့တဲ့ပြောတယ်ညစာလိုက်ကြွေးခြင်းနဲ့ပြောတော့အဲ့နဲ့ဟိုလာနဲ့အတူတူညဘက် night out ထွက်ကြတာပေါ့နော်ညစာသစကြတယ်ဟိုလာတို့တာမီးနေရာလောက်မဆန်းမုတ်ဝဲကြွေးတာပေါ့ဟုတ်စိတ်ထားကောင်းတယ်တော့ကြာနေတာဘယ်တော့မှသဘောကျအောင်အကြတယ်မဆန်းရလေအဲ့လိုမျိုး body ရမ်းလိုက်တယ်တိလာဝေလာကြာနေနေဖြစ်ကြဆန်နေတာပေါ့နော်ဖြစ်ကြဆန်နေရအဲ့လိုမဆန်းအဲ့လိုတင်မာတွေပါဆိုလဲလုံးဝဟိုမိန်းကလေးတယောက်အတိုင်းပဲအဲ့လိုပြောဆို body လာတယ်ပေါ့နော်အဲ့လို body လာတဲ့သူတွေဆိုဟိုလာသဘောကျတယ် miss တိပါရီကိုပြိုင်လာဆိုလဲသူတို့ body လေးတွေတအားလှကြဆိုဟိုလာရမ်းသဘောကျအဲ့တော့မဆန်းစီကနေ motivation ယူတာပေါ့နော်ဝေလာခန္ဓာကိုယ်နဲ့မလှအောင်ဝါလဲဝါရယ်ပေါ့နော်ပုံစံရှိမကြအောင်မဆန်းတော့မှအဲ့လိုတတော်လှနေပြီအဲ့လိုထိုင်နေပါလေလောက်တဲ့ထက်နေဝေလာလည်းအဲ့လိုမျိုးကတော့မဆန်းကြည့်တော့အဲ့လိုတင်မားလည်းလုံးလုံးလေးအမေးရယ်ဟိုလာပြောဘာတွေလုပ်လဲပေါ့မေးရယ်ပြီးတော့တပုတ်နေပါလေဆိုလဲတွတ်သူတယောက်တည်းရိုက်တာတဲ့မော်ဒိုက်ဖ်တော့ပါတော့သူခီးတော့ရင်လဲတတ်သူဖုန်းအဲ့လိုထောင်ပြီးတော့ရိုက်တာဆိုတော့အာတတော်ကြိုးစားရပဲလို့ဝေလာလည်းအဲ့လိုမဆန်းလို့ body လှချင်တယ်ဒါပေမဲ့ဒါအရင်ကတော့တူဝတ်ချက်တွေကမေးခဲ့သေးလားမေးခဲ့တယ်မေးခဲ့တယ်လာအခုလာမမဆန်းပြပြနီးနေတယ်တပုတ်နေပြင်တာဟုတ်ဆင်းဆုံးဝတ်တာလည်းမကြအောင်ဘုံကြအောင်အောက်ကြဘောအောက်ကြဟိုလားမလှဘူးဘော်ဒီမလှမဆန်းအဲ့လိုမင်းကလေးကအဲ့လိုဆွတ်ဆွတ်ပါဦးမယ်ဆိုရင်ခနာကိုပြည့်ပြုံရုံနဲ့မကပဲနဲ့သူ့ရဲ့ဒီအသားကြီးကဝင်လက်နေရမယ်ပေါ့နော်အဲ့လိုလှနေရမယ်လို့ဟိုလားထင်တယ်နော်ဒါမဲ့အဲ့လိုဝီလာကြအများကြီးပြင်ဖို့လိုသေးရထင်တယ်။ဟောမဆန်လောကပေါ်ရရလည်းအကိတ်ကြီးရောလားကိတ်အားကိတ်ရာရင်လည်းကိတ်ရယ်တကယ်ပြင်အောင်မဆန်မှထူးခြားကြကောင်းလေးချက်ချက်လေးအများကြီးရှိတယ်။ပုံလေးတင်တာအများကြီးရဲဆိုတော့အကြရယ်အာ။ဟုတ်ကဲ့ပါကောင်းလေးတော့သဘောကျတာပါဟုတ်လား။အမအဲ့လိုတော့မဟုတ်ပါဘူးဒီတိုင်းပဲစတာပေါ့မဆန်ဟောစ။ဆန်ပွင့်ချက်ကြီးရောဗျာ။အဲပြောချင်တာရည်စားထားတယ်မဟုတ်ဆန်ပွင့်နဲ့ဟောဗျာ။ဟုတ်တယ်စမ်းပွင့်အရန်စမ်းရှိရယ်ပေါ့စမ်းကောင်းတယ်ဝေလာတို့တော့အလောက်စမ်းမရှိဘူးရယ်နဲ့